ရိသတ်များအားလုံးပဲမင်္ဂလာပါရှင်။ N25 မြန်မာ Audio Book Channel မှာကြိုဆိုပါရစေ။ကြည့်ရှုသူပရိသတ်တွေကိုခုတစ်ခါမှပြပြပေးမှာတော့စာရေးဆရာမင်းသိန်းခါရေးသားချရယ်။မောက်ဆိုးကြီးဦးမိုးတီနဲ့စိတ်ဆွမ်းအင်းစရယ်ဝတ္ထုပြပြပေးမှာဖြစ်ပါရစေ။ပရိသတ်များရှင့်ကျမတို့ Channel ကနေစိတ်ဝင်စားဖွယ်ရဝတ္ထုတွေကိုအမြဲတမ်းတင်ဆက်ပေးနေပါရစေ။အဲတော့ကြည့်ရှုသူပရိသတ်တွေကကျမတို့ Channel ကနေအသင့်အသင့်တင်မဲ့ဝတ္ထုလေးတွေကိုသိရှိရအောင် Channel လေးကို Subscribe လေးမနဲ့ရသေးဘူးဆိုရင်တော့subscribe လေးနဲ့ဘေးနားလူတီဘဲလို့နှိပ်သွားဖို့မမေ့ပါနဲ့နော်ဟုတ်ကဲ့ပရိသတ်များရှင့်ဝုချုကတော့မောက်ဆိုးကြီးဦးမိုးတီနဲ့စိတ်ဆွမ်းအင်းကျွန်ုပ်ကမော်လမြိုင်မြို့ကိုရောက်သွားတော့အတော်တန်ကျင်ပြန့်ပြော်မှာတာနာတဲ့တိုက်ခန်းတခန်းကိုငားရမ်းခဲ့ပါတယ်ကျွန်ုပ်စီကိုလက္ခဏာပညာကိုစိတ်ဝင်စားတဲ့အတွက်လာရောက်မေးမြန်းတဲ့သူတွေအတော်တန်ရှိပါတယ်တချို့ကလည်းလက္ခဏာမေးမြန်းတာထက်လက္ခဏာပါအရေးအကြောင်းတွေကိုသူတို့ဖတ်ဖူးတဲ့မေးမြန်းတဲ့လက္ခဏာစာအုပ်ကိုပါအချက်အလက်တွေနဲ့လာရောက်ပြောမှညိနိုင်ဆွေးနွေးတဲ့သူတွေလည်းရှိပါတယ်။ကျွန်တော်ကတနေ့တာအချိန်ကိုလက္ခဏာဖတ်တဲ့အလုပ်နဲ့ပဲကုန်လွန်ခဲ့ပါတယ်။ညအချိန်တွေမှာတော့နေကင်းကဟောခဲ့ပြောခဲ့တဲ့ဟောပြောချက်တွေကိုပြန်လည်ပြောမှသုံးသက်တာမတင်မရပြုတ်လုတာစတာတွေနဲ့ပဲအချိန်ကိုကုန်လွန်ခဲ့ပါတယ်။ည9နိုင်လောက်မှညစာကိုစားရတယ်။ညစာစားပြီးတဲ့အခါမှာကျွန်တော်ရဲ့လက္ခဏာဆိုင်ရှေ့မှာပလက်ကလထိုင်လေးချပြောမှအဲ့ဒီပလက်ကလထိုင်ပေါ်မှာအငိတ်သားထိုင်ပြောမှဆေးတံကိုဆေးဖြစ်ပြီးဆေးတံကိုဖွာရင်းနဲ့အားလက်ငိမ့်ချတဲ့အရာသားကိုခံစားနေရတာပါအဲ့လိုနေလာခဲ့ရတာတက်လာလောက်ကြားတဲ့အခါမှာအဲ့ဒီအားလက်ငိမ့်ချတဲ့အချိန်တွေကစကားစမြည်ပြောဖို့အတွက်မိတ်ဆွေကောင်းတယောက်ကိုရရှိခဲ့ပါတယ်အဲ့ဒီမိတ်ဆွေကောင်းရဲ့နာမည်ကတော့ဦးမိုးသီးတဲ့အဲ့ဒီဦးမိုးတီကအသက်50လောက်ရှိပါတယ်။အရက်က6ပေလောက်ရှိတယ်။သူ့ရဲ့အသားရောင်ကတော့ပုံရည်ကြီးအောင်နဲ့တူတယ်။သူ့ရဲ့ရေအောက်ကကျယ်တယ်။လက်မောင်းအိုးကတော့တောက်ခိုင်းနေရပဲ။သူ့ရဲ့ဘိုင်းဆက်လို့ခေါ်တဲ့လက်မောင်းကြွက်သားတွေကလည်းတောက်တင်းလှပါတယ်။လက်ဖြံမှာလည်းအရင်ကြီးပြောမှအဖျားရှူတယ်။ဒါကြောင့်မလို့သူ့ရဲ့လက်ချောင်းတွေမှာတော့ခက်တွယ်လေးရှိနေတာ။အဲ့လိုကြက်ခိုင်းခြင်းတွေနဲ့တူတွယ်လျက်ခြင်းလည်းရှိတယ်။သူ့ရဲ့ရင်အောက်ကကျဲတယ်လို့ပဲဆိုခဲ့ပြီးပြမလားဒါပေမဲ့သူ့ရဲ့ခါကတော့တသေးလေးဒါကြောင့်မလို့ဦးမိုးတီကကိုကာယကိုအချိုးကျအောင်လေ့ကျင့်ထားတာပဲဖြစ်ပါတယ်ဦးမိုးတီကသပင်းအရှိချပြောက်မှာရောင်တစောင်းထုံးတက်တာဖြစ်တော့သူ့ရဲ့ကိုကာယတောက်တင်ခြင်းနဲ့သူ့ရဲ့ရောင်တုံးတွေကလိုက်ဖက်လာတယ်ဦးမိုးတီကိုကြည့်ရတာတော့မြမလူမျိုးဖြစ်တဲ့အတွက်ကြောင့်မလို့အကြအနာဂုံယူနေဟန်ရှိပါတယ်ဦးမိုးတီရဲ့အသက်မွေးဝမ်းကြောင့်အလုပ်မှလည်းမဟုတ်ဆိုအလုပ်ပဲဖြစ်ပါတယ်။ဦးမိုးတီကကျွန်ုပ်စီကိုညတိုင်းလာရောက်ပြောမှစကားစင်မီပြောပါတယ်။ဦးမိုးတီကလည်းကျွန်ုပ်လိုပဲစီးတဲ့သမားတယောက်ဖြစ်တယ်။ဒါပေမဲ့ကျွန်ုပ်ကတော့စီးတဲ့အကောက်ကိုနှစ်သက်ပြောမှဦးမိုးတီကတော့စီးတဲ့အဖျောက်ကိုနှစ်သက်တဲ့သူပါ။ကျွန်ုပ်နဲ့ဦးမိုးတီကစီးတဲ့သဆုံစီဖွာကြပြီးတဲ့နောက်မှာစကားပြောကြတယ်ဦးမိုးတီပြောတဲ့အလက်မှာကျွန်တော်ကစီးတံဖွာပြောမှနားထောင်တယ်။အလားတူပဲကျွန်တော်ပြောတဲ့အလက်မှာကြတော့ဦးမိုးတီကစီးတံခဲပြောမှနားထောင်နေတာ။အဲ့ခါမှကျွန်တော်ကပြောတယ်။ဦးမိုးရေခမရတော့မဟုတ်ဆိုကြည့်ဖြစ်နေပဲ။တရိတ်ဆန်တွေကိုတက်ဖြတ်ရတာ။ကျုပ်ကဖြင့်ခမရအစားတော့တုံလုံးမိတယ်ဗျာ။အဲ့လိုပြောလိုက်ကြောဦးမိုးကဘာလို့တုံလုံးတာလဲဗျာ။တရိတ်ဆန်တွေကရှမ်းမှုမှာကိုတုံလုံးတယ်လို့ပြောတာလား။တရိတ်ဆန်တွေကိုတက်ဖြတ်ရတဲ့အတွက်အဲ့လုပ်ငန်းကစက်စုပ်ဖွဲ့လုပ်ငန်းဖြစ်လို့မို့တုံ့လုပ်တယ်လို့ဆိုကျင်တာလားရှင်းရှင်းလင်းလင်းလှုပ်ဆွမ်းပါဗျာအဲ့လိုမျိုးပြန်မေးပါတယ်ကျုပ်ဆိုကျင်တာကတော့ဒုတိယစကားပဲဗျခမရလုပ်ကြီးကညွှန်ရှာစက်စုပ်ဖို့ကောင်းတယ်လို့ပြောရမှာအားနာလို့မပြောတာတကယ်တော့ခမရလုပ်ကမစုံပါဘူးဗျာအဲ့လိုပဲကျွန်ုပ်ကအာမနာတန်ပြောလိုက်ပါတယ်အဲ့ဒီခါမှာဦးမိုးကခင်မိတဲ့လူတော်တော်များများကသူတို့မရဲ့အသက်မွေးဝမ်းကြောင့်အလုပ်ကိုအပြစ်တင်လို့မရှိပါဘူး။ထားပါတော့လေ။ခင်များကရင်းနှီးတဲ့သဘောနဲ့ပြောတာ哦။ဒါပေမဲ့ကျုပ်လုပ်ငန်းကိုတော့ကျုပ်ကအတော်မမြတ်နေလို့ထင်နေတာဗျ။လူတော်တော်များများကကိုယ့်အသက်ကိုချစ်ချောင်လေးမှွေးနေကြတာ။အသက်အနည်းငယ်မရှိတဲ့အလုပ်တွေရွေးပြောမှလုပ်နေကြတယ်။ကျုပ်ကတော့အဲ့လိုမလုပ်ချင်ဘူး။အခက်ခဲရင်းနဲ့စွန့်စားပြီးမှပဲကျုပ်ရဲ့အသက်ကိုမွေးချင်တယ်။သူ့အသက်ကိုယ့်အသက်လုပြီးရှာရတဲ့
ချက်မင်းကိုမှစားချင်တာ။အဲ့ဒီချက်မင်းမှတောက်အဖို့ကမိနေလို့ထင်တာဦးဗျာ။လက်နဲ့တစ်ချက်ပုံမိယုံနဲ့ညနာရီစုပ်ဥပါပွင့်ထွက်သွားနိုင်တဲ့ဝဲဝင်ရဲ့လက်နှစ်ဖက်ချားမှဝင်ပြီးတော့မှဝဲဝင်ရဲ့နေရိုးတွေကျူးအောင်ကျောက်ရဲ့လက်သီးနဲ့ချိုးပြီးတော့မှဝဲဝင်ကိုအသေးတက်ခဲ့ပြီးတော့သူ့ရဲ့အသားကိုဈေးမှာရောက်နေ။သူ့အရေးကိုစုပ်ပြီးအိယာခင်လှုပ်ပြီးတော့အိတ်တင်အဲ့လိုနဲ့ပဲစက်သိနဲ့တက်ခရတာတွေကြားနဲ့တက်ခရတာတွေအများကြီးပါပဲအဲ့ဒီလိုရှာပြောင်းမှစားရတဲ့ထမင်းကိုပို့ပြောင်းမှမိန်တယ်လို့ထင်နေဗျဒါပေမဲ့အဲ့ဒီအလုပ်တွေကစက်စုံရွှန်ရှာစရာကောင်းတဲ့အလုပ်တွေလို့ကျုပ်ကိုယ်တိုင်ကတော့တခါမှမယူဆခဲ့မိပါကျုပ်တက်ခဲ့တဲ့ဝက်ဝင်ကြီးတွေပဲဖြစ်ဖြစ်စက်သိနဲ့ပဲဖြစ်ဖြစ်ကြားကြီးပဲဖြစ်ဖြစ်တခါမှကျုပ်နဲ့သူတို့ကရန်ဖြစ်ခဲ့ဘူးတယ်လို့မရှိပါသူတို့ကကျုံရဲ့ရန်သူတွေလည်းမဟုတ်ဘူး။ဒါကြောင့်မလို့သူတို့အပေါ်ကျုံအနေနဲ့အညိုအမက်တွေလည်းမထားပါဘူး။တတ်ဆရာရှိလို့တတ်လိုက်တာပါပဲ။အဲ့ဒီပေါ်မှာကျုံရဲ့အယူအဆရှင်းပါတယ်။တခုတော့ရှိတော့ပေါ့ဗျာ။ရန်ဖြစ်ဘူးတယ်။စီးပွားလှုပ်ဖက်ဖြစ်ဘူးတယ်။ညီစာလှုပ်ဖက်ဖြစ်ခဲ့ဘူးတယ်။အဲ့ဒီအပေါ်မှာအညိုအမက်တွေထားခဲ့ဘူးတယ်။ပြီးတော့အခွင့်ကောင်းရလို့တတ်တယ်ဆိုရင်တော့အဲ့ဒါမကောင်းဘူးပဲ။ကျုံကအဲ့လိုမဟုတ်ဘူးဗျ။တော်ထဲမှာဟင်းရွက်ချိုးသွားတဲ့လူကသူ့လိုချင်တဲ့ဟင်းရွက်ကိုတွေ့လို့ချိုးလာတယ်လို့ကျောက်ကလည်းကျောက်လိုချင်တဲ့သားကောင်ကိုတွေ့ရင်ပြစ်ခတ်ဖမ်းဆီးခဲ့တာပါပဲဒီတက်ပို့ပြောမှဘာမှမထူးပါဘူးဗျအဲ့လိုပြောလိုက်ပါတယ်ကျွန်ုပ်ရဲ့မိတ်ဆွေမဟုတ်ဆိုကြီးဦးမောကသူ့ရဲ့အသက်မွေးဝမ်းကြောင်းအလုပ်ကိုအမွန်းတင်ပြောမှပြောဆိုနေတယ်လို့ပဲကျွန်တော်အနေနဲ့တော့ယူဆမိတယ်ဒါကြောင့်မလို့ကျွန်တော်ကအဲ့ဒီအကြောင်းအရာတွေကိုဆက်လက်ပြောမှဆွေးနွေးပြောဆိုခြင်းမပြုတော့ဘဲနဲ့စကားလမ်းကြောင်းကိုပဲလွှဲလိုက်တာ။ဒါကြောင့်မလို့ကျွန်တော်ကပြောလိုက်ပါတယ်။ဦးမိုးရေဒါရီကတော့ထားလိုက်ပါတော့ဗျာ။ခမားကတော်တဲ့တောင်တွေကိုနေရောညရောဒီလောက်တောင်သွားနေရတာသစီတည်းရဲ့အချောက်ခံရတယ်လို့ရှိဖို့ပါတလားဗျ။အဲ့လိုမေးလိုက်ပါတယ်။ကျွန်ုပ်ကသစီတည်းရဲ့ကိုယုံကြည်လို့တော့မဟုတ်ဘူး။ဒီမေတကလမ်းကြောင်းပြောင်းပြောင်းမှပြောလိုက်ကြဖြစ်ပါတယ်။အဲ့ဒီခါမှာဦးမောကကျုပ်အနေနဲ့တော့သစီသေးရဲ့အချောက်ခံရတယ်လို့တော့မရှိဘူးပါဘူးဗျ။ဒါပေမဲ့တော်ပြစ်သွားရင်လည်းတော်ခေါက်သမီးလေးသရေပူးတာတော့တွေ့ဖူးပါတယ်။ပြောတာတော့သရေပူးတာပါပဲ။ဒါပေမဲ့မိန်ကလေးဆိုတော့သွေးလေးခြောက်ချတာလည်းဖြစ်နိုင်တာပဲလို့ပြောလိုက်ပါတယ်။ဒါကြောင့်မလို့ကျွန်ုပ်ကငန်းဖန်းတာတွေသွေးလေးခြောက်ချတာတွေမပြောနဲ့တော့ဗျ။သရေပူးတာပဲပြောပါ။ခမည်းမယုံပြီမဲ့ကျုပ်ကတော့ရှုံတယ်အဲ့လိုမျိုးဝန်ဆွန့်အတင်းပြောခိုင်းလိုက်ပါတယ်အဲ့ဒီခါမှာဦးမိုးကရိုးမတော်ဆက်မှာဗျတော်ကောင်းကြီးနာမည်ကတော့ဦးတာတင်းနဲ့သူ့ရဲ့သမီးလေးနာမည်ကတော့မယ်လားတဲ့တူတူပြောရရင်တော့တရေပူယောဂါဆိုပါတော့အဲ့ဒီမှာတော်ကောင်းဦးတာတင်းကြီးကငါ့သမီးကိုယ်ထဲမှာဝင်ပူးနေတာပဲသူလဲလို့ခန့်ခန့်ငေါက်လေးတန်လေးနဲ့မေးလိုက်တာအဲ့ဒီမှာမဲလာဝင်ပူးနေတဲ့တရေကကျုပ်ရွာဆောက်ပဲကျုပ်ကငကြောနဲ့ထမင်းကျွေးရမယ်မကျွေးရင်ခမားသမီးရဲ့အသက်ကိုနှုတ်သွားမယ်အဲ့လိုပြောတာ哦အဲ့တော့တော်ခေါင်းတာတင်ကြီးကဩငကြောစားခြင်းလို့ဟုတ်လားတရေရေမင်းကိုကျွေးဖို့နေနေတသားငါတော့ငကြောမစားရတာ၃နှစ်ရှိပြီခက်ချက်ချောင်းနဲ့ငကြောစားရမယ့်နေရာရှိရင်တော့ငါကိုလည်းပြောပါမင်းလိုတရေပဲဖြစ်ရဖြစ်ရဖြစ်ချင်စမ်းပါပြီအဲ့လိုပြန်ပြောလိုက်တာတဲ့အဲ့ခါမှာပူကက်နေတဲ့တရေကတော်တော်လေးကိုစိတ်ညစ်သွားပုံရပြောမှသူ့ပါကိုသူ့လက်နဲ့တဖြန်းဖြန်းရိုက်တော့တာအဲ့လိုရလိုက်ပြီးတော့တရေကဘာပြောလဲဆိုတော့ကျုပ်ကမှိုက်တယ်ကျုပ်မှိုက်တယ်ကျုပ်ဆရာတရေကြီးကတန်တန်မှားပါတယ်တို့တရေထက်ငှက်တဲ့ကောင်လေးစီဘကြောမဝင်မပူနေဆိုတာကျုပ်ကဝင်ပြီးမှပူမိတာ哦ထားပါတော့လေငါကြောင့်မကျွေးရင်လည်းနေပါငွေအစိမ့်လောက်တော့ပေးပါမပေးရင်တော့ခမားသမီးအသက်ကိုနှုတ်သွားရမှာပဲလို့ပြန်ပြောမှပြောပါတယ်အဲ့ဒီတခါမှာတော့တော်ကောင်းကြီးဦးတာတေးကြီးကစစောအထိရဲအရေးမပိုင်သေးဘူးအခုတော့ငွေညစ်မှုချိန်ချောက်မှုနဲ့အမှုဖွင့်လို့ရပြီဒီအမှုကလှုပ်ကြံတဲ့ထောင်တန်း၁၀နှစ်ကြာနိုင်တယ်တရေရဲ့အဲ့လိုပြောလိုက်တယ်အဲ့ဒီခါမှာတရေကသူ့ပါကိုသူ့ရဲ့လဝါနဲ့တဖြင်းဖြင်းရိုက်ပြန်တယ်ကျုပ်မှားတယ်တိတ်ကိုမှားတယ်ကျုပ်ဆရာတရေကြီးကအတန်တန်မှားလိုက်ပါတယ်ဥပဒေနားလေတဲ့အိမ်ကိုဝင်ပြီးတော့မှမပူးနဲ့ဆိုတာကို
ကျောက်ကဝင်ပြောမှာပူးမိတာကိုကဲကဲကဲကျောက်သွားမယ်စိတ်မဆိုးပါနဲ့အဲ့လိုဆိုပြောမှာတရေကထွက်သွားတော့တာပဲအဲ့ဒီထူးဆန်းတဲ့တရေပူးချက်အကြောင်းကိုပြောပြလိုက်တော့ကျွန်တော်ကသူ့ရဲ့တရေပုံပြင်ကိုမကြောက်တဲ့အပြင်တဟဟကိုရှိလိုက်ကြဒါကြောင့်မလို့ကျွန်တော်ကဦးမိုးရင်ခမရဟာလဲဟုတ်ရလားဗျာအဲ့လိုပြောလိုက်တော့မုတ်ဆူကြီးဦးမိုးကကျောက်တွေ့ဘူးလားကျောက်ပြောတာပဲအစကတည်းကကျောက်စကားခံထားရလေသွေးလီခြောက်ချားတာလားငံဖန်ပြောမှာကြောက်ကြတဲ့ဖြစ်တာလားဆိုတော့မသိဘူးလို့အဲ့လိုပြောထားလေဒါကြောင့်မလို့ကျွန်ုပ်ကဦးမိုးရဲ့စကားလမ်းကြောင်းပြောဖို့အတွက်တရေပုံပြကြောင့်စကားအစလည်းပြက်သွားပါတယ်ဒါကြောင့်မလို့ကျွန်ုပ်ကနေပေါင်းဦးမိုးရင်တရိစံတွေကသူ့ရဲ့သားကောင်ကိုသူတို့ညှို့ပြောမှာဖမ်းယူစားတောက်နိုင်နေဆိုတာအဟုတ်ပဲလားဗျာအဲ့လိုမေးလိုက်တော့တရိစံမှာတရိစံတန်းလိုက်တဲ့တမျိုးရှိတယ်ပြီးတော့တရိစံတွေမှာသဘာဝကပေးထားတဲ့ညှို့နိုင်စွမ်းရည်လည်းရှိတယ်။စားကလေးကကြောင်ရွံ့မျက်လုံးနဲ့မဆိုင်မိမချင်းလွတ်အောင်ပြန်နိုင်တယ်။ဒါပေမဲ့မျက်လုံးချင်းစုံမိရင်တော့စားကလေးကကြောင်ရဲ့အညှို့ခံရပြီးတော့မပြန်နိုင်တော့။မုတ်ဆူကြီးကအဲ့လိုပြောလိုက်ပါတယ်။ခင်ဗျားတို့မုတ်ဆူတွေရောအဲ့ဒီတရိစံတွေနဲ့ရင်ဆိုင်မိတဲ့အခါမှာဘယ်လိုလုပ်ကြမှာရော။ကျွန်ုပ်ကအဲ့လိုမေးလိုက်တော့မုတ်ဆူကြီးဦးမိုးကသူ့ရဲ့စည်းတဲ့ကစည်းကျင်းစည်းကျင်တွေကိုခောက်ချိုင်းနေလူမလည်းတန်လိုက်တဲ့ရှိတာကိုမိတ်ဆွေရဲ့အဲ့လိုပြောလိုက်ပါတယ်အဲ့ဒီနောက်မှာသူ့ရဲ့စည်းတဲ့အိုးထဲမှာစည်းအစ်စ်ချက်ပြောမှချက်မဲ့ပြောမှရှူရှိုက်ဖွာလိုက်တဲ့အခါမှာကျွန်ုပ်ရဲ့အခန်းတစ်ခန်းကျော်ကကျောင်းလေးတစ်ကောင်ကကျွန်ုပ်ရဲ့ဤကိုရောက်ရှိလာပြီးတော့မုတ်ဆူကြီးဦးမိုးကိုမှော့ကြည့်ပြောမှညောင်းလို့ဟောလိုက်ပါတယ်မုတ်ဆူကြီးဦးမိုးကလည်းကျောင်းလေးကိုပြန်ပြောမှကြည့်လိုက်သေးတယ်ကျောင်းကလေးရဲ့မျက်လုံးကရွေ့လျားခြင်းမရှိဘဲနဲ့ငြိမ်နေတာပါ။အဲဒီနောက်မှာတဖြည်းဖြည်းချင်းဝေးပြောမှမေးစိတ်ကိုကျန်းပြင်မှာကပ်ပြောမှမျက်စိမှိတ်သွားလေးပါတယ်။ကျွန်ုပ်ရဲ့စိတ်ထင်းမှာတော့ဦးမိုးသီးဆိုတဲ့လူကြီးကကျွန်ုပ်ကိုအစွမ်းပြလိုက်တယ်လို့ထင်မှတ်ပြောမှမချစ်မရဲဖြစ်သွားတာ။အဲဒီနောက်မလို့ကြောင်မလို့ရတာပေါ့ဗျာ။ခွေးဆိုရင်တော့ဒီလူကြီးလှုပ်လို့ရမှာမဟုတ်ပါဘူး။ကျွန်ုပ်ရဲ့စိတ်ထင်းမှာတွေးထင်မိပါတယ်။အဲ့ဒီချိန်မှာတော့အိမ်ပြင်ပတ်မှာခွေးတစ်ကောင်ဝင်လာသေးတယ်။အဲ့ခါဦးမိုးကနဲ့တစ်ချက်ခောက်လိုက်တော့အဲ့ခွေးကဦးမိုးကိုမှော့ပြောင်းမကြည့်လိုက်တာ။အဲ့နောက်မှာခွေးကအရှိကိုတိုးမလာပဲရက်နေတာ။ခွေးရဲ့မျက်လုံးတွေကလည်းငြိမ်သွားတယ်။အဲ့ခါမှာကျွန်တော်ကဦးမိုးရေခမားဒီဥစ္စာတွေကဒီမေတကလိမ့်ကျင့်ချတာလား။မွေးကလေးကပါလာတာလား။အဲ့လိုမေးလိုက်တော့အဲ့ဇွမ်းကြီးကလူမမွေးရပါပဲဗျ။ဒါပေမဲ့လေ့ကျင့်မှအသုံးချလို့ရတာမျိုး။ဦးမိုးကအဲ့လိုပြောပါတယ်။အဲ့လိုဆိုရင်လေ့ကျင့်နည်းလေးမပြောပြနိုင်ဘူးလားဗျ။ကျွန်တော်အဲ့လိုမေးလိုက်တော့ဦးမိုးကအကောင်းဆုံးလေ့ကျင့်နည်းကတော့မိမိနာမည်ကိုအင်္ဂလိပ်ကနန်းသင်ချာနည်းနဲ့ကိန်းဖွဲ့ပြောမှစပြောမှလေ့ကျင့်ရမယ့်ရက်ကိုရှာရမှာ။အဲ့လိုပြောလိုက်ပါတယ်။မိမိနာမည်ကိုအင်္ဂလိပ်ကနန်းသင်ချာနည်းနဲ့ကိန်းဖွဲ့တယ်ဆိုတာကဘယ်လိုလုပ်ရမှာလဲဦးမိုးရဲ့အဲ့လိုမေးလိုက်တော့ဦးမိုးက A B C D တွေကိုဟောဒီလိုတံပိုးတွေကိုသတ်မှတ်ချရတယ် A I J Q Y X ကို3 B K R ကို2 C R L S ကို3 D M T ကို4 E H N ကို5 U V W ကို6 O Z ကို9 F P ကို10အဲ့လိုပြောပြလိုက်တယ်အဲ့လိုတံပိုးတွေတက်မှတ်ချပြောင်းမှာဘယ်လိုလုပ်ရမှာလဲဦးမိုးရဲ့ကျွန်တော်အထက်ပြောင်းမယ်မိလိုက်တော့အဲ့ဒီတော့နမေကိုအလုံးပေါင်းပြောင်းမှာရလာတဲ့ကနန်းတွေကိုအလုံးပေါင်းပြီးတော့ကိန်းကနေတစ်ခုတည်းရအောင်ဖွဲ့လိုက်တာပါဥပမာပြောပြမယ်နော်မင်းစိန်ဆိုရဲလူတယောက်ဆိုပါတော့အဲ့ဆိုရင် M I N မင်းဟုတ်တယ်မလား S E I N စိန်နော်မင်းစိန်အဲ့တော့ခုနက M က4 I က1n က9အဲကြောင့်4ရဲ့1ရဲ့9ရဲ့ပေါင်းတော့30နော်ပြီးတော့ s e r n c s က3 e က9 i က1 n က9အဲတော့3ရဲ့9ရဲ့1ရဲ့9ရဲ့ပေါင်းတော့14ခုနကမင်းမှာ30စိတ်မှာ14အဲ့ဒီ14နဲ့30နဲ့ပေါင်းလိုက်တော့24အဲ့24မှာ2အပေါင်း4
နစ်နဲ့၄နှစ်ထပ်ပေါင်းတော့6အဲ့ဒါမင်းစိန်ဆိုရဲ့နာမည်က6ခန်းရတာပေါ့ဦးမိုးတီကအဲ့လိုပြောပါတယ်6ခန်းရတော့ဘယ်နဲ့လောက်မှာတော့ကျွန်တော်အချက်ပြောမမေးပြန်နဲ့အဲ့ဒီခန်းနဲ့တက်ဆိုင်တဲ့နေ့တွေရှိတယ်ဗျအဲ့ဒီနေ့တွေကအစတင်ပြောမလေ့ကျင့်ရတာပေါ့တအပေါင်း၄ရတဲ့လူကတနင်းကိုနေနေနှစ်အပေါင်း9ရတဲ့လူကတနင်္လာနေ့ကိုရတဲ့လူကအင်္ဂါနေ့ငါရတဲ့လူကပုတ်တူနေ့သုံးရတဲ့လူကဇာတပတိနေ့6ရတဲ့လူကတောက်ချာနေ့7ရတဲ့လူကစနေနေ့အဲ့ဒီနေ့ကနေစပြီးတော့မှလေ့ကျင့်ရမှာအဲ့ဒီနေ့ကလည်းလဆန်ရဲ့ပထမရက်တစ်ပတ်အတွင်းမှာပါဝင်စီရမယ်မိုးတီကအဲ့လိုပြောပါတယ်ဟုတ်ကဲ့ပါဗျာကြင့်ပုံကြင့်နေလေးလေးရှင်းစမ်းပါဦးကျွန်ုပ်ကအဲ့လိုထက်မိလိုက်တော့ဦးမိုးတီကပြောပါတယ်ကျင့်ပုံကျင့်နည်းအထူးမရှိပါဘူးအဲ့ဒီနေ့ညတကောင်ကြော်လို့ရှိရင်အဲ့အပြင်အိမ်မိုးနဲ့လွတ်တဲ့နေရာကိုထွက်ပြောင်းမှအနောက်ဆူဆူးကိုမျက်နှာမူပြီးတော့မျက်စိမိတ်ပြောင်းမှထိုင်နေရမယ်ထိုင်တာကတော့တပြေခွင်ချိတ်ပြောင်းမှထိုင်အကောင်းဆုံးပဲထိုင်နေတဲ့ဘေးပက်ပက်လဲလဲမှာအမွေးတိုင်တွေထွန်းထားရမယ်ထွန်းထားရမယ့်အရေးအတွက်ကတော့မိမိရဲ့နာမည်နဲ့တွေ့ပြောင်းမှရတဲ့ကိန်းကနဲအရေးအတွက်တိုင်းထွန်းထားရင်တော့ပေါ်ပြောမှာတဘာဝကြပါတယ်ထိုင်နေရင်ကြာလာတော့မျက်စိထင်းမှာမီးရောင်လက်တလူလူလက်နှိပ်တက်မီနဲ့ထိုးထားတလူလူခံစားရမှာပြီးစက်သိန်းတွေချလာမယ်မဲခနဲ့မောက်ခနဲ့အရေးကြတလူလူဖြစ်လာမယ်ကြောက်ပြောမှာချမပြေဖို့တော့အရေးကြီးရယ်နော်ဂျန်နဲ့လက်ချက်ခံတွေသင်္ကန်းစာတွေကကြောက်ပြောပြဖို့မလိုပါဘူးပြမဲ့ဆရာတွေရောက်လာပါလိမ့်မယ်ဒီနီးနဲ့ခက်စင်စင်တူတဲ့နီးကိုစစ်မဖြစ်ခင်ကလေးကဆရာကြီးနတ်တလင်းဆရာဖြူကသူ့ရဲ့စိတ်ပညာအလင်းပြကျမ်းမှာပါရှာမဟီရီပညာဖြစ်နေပဲသူပေါ်ပြဖူးပါတယ်လေးစားဆရာကောင်းတဲ့အဲ့ဒီဆရာကြီးနတ်တလင်းဆရာဖြူကသူ့ရဲ့စိတ်ပညာအလင်းပြကျမ်းမှာကကြီးနမေကနန်းဖွဲ့တဲ့နေရာမှာအင်္ဂလိပ်စလုံးကိုအသုံးမပြုဘဲနဲ့မြမပြီးတာရတွေနဲ့ပဲအသုံးပြုထားတာတွေ့လို့အံ့ဩပွေရတွေတွေ့ရပါတယ်ကျောက်ခုပြောတဲ့နီးကတော့တက်တော်ဘက်ကတော်ကောင်းကြီးဦးတာတင်ကြီးရဲ့နှီးပေါ်ပြဘလို့ဆွဲထစ်တယ်ဆိုတော့ထက်မပြောဘဲနဲ့ဆုံးခန်းတိုင်အောင်ကြစ်ပူတဲ့လူတိုင်းတော့သိကြပါတယ်အဲ့လိုပြောလိုက်ပါတယ်အဲ့နောက်မှာကြစ်နှီးကိုကျွန်ုပ်ကိုယ်တိုင်စမ်းသပ်ခြင်းမပြုဘဲနဲ့ကောလိပ်ကျောင်းသားလူငယ်တို့ကိုစမ်းသပ်စေခဲ့တော့လူငယ်တယောက်ကလည်းဦးကြကြောင်ဖြစ်ပြီးတော့ဂျန်နဲ့တယောက်မှာတော့အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့မှအကောင်ဆိုးမိတာကိုတော့မဖြေတော့ဘဲနဲ့တော်တော့ပြားလို့ပဲပြောလိုက်ပါတယ်အဲ့နောက်မှာကိုရင်ကြီးတပားကိုကျွန်ုပ်ကလေ့ကျင့်ဖို့အတွက်တိုက်တွန်းပြန်တော့အဲ့ဒီကိုရင်ကြီးကလည်းအရာထဲမှာ3လလောက်ဖြားတဲ့တိုင်အောင်ယောဂါကုရဖူးတဲ့အတွက်ဆက်လက်ပြောင်းမလုပ်ကြိုက်ဖို့စမ်းသပ်မရှိတော့ကြောင်းဆိုတာလည်းသိရတယ်။ဒါပေမဲ့ကျွန်ုပ်စီကိုလက္ခဏာပညာလာရောက်ပြောင်းမစီဖူးတဲ့မူလတန်ကျောင်းဆရာမကြီးတူကိုတော့ပင်စင်ယူပြီးတဲ့အခါမှာလေ့ကျင့်ဖို့အတွက်တိုက်တွန်းကြည့်တော့အဲ့ဒီဆရာမက6လလောက်ကြားတဲ့အခါမှာကျွန်ုပ်ကိုတိုက်ပကံပြားတစုံလာရောက်ပြောင်းမှာကတော့ပါတယ်ဆရာကျေးဇူးပဲဆရာမပြောရင်အဲ့ဒီနီးကိုကျမကျင့်ဖို့မပြောနဲ့တိတော့တိမှာမဟုတ်အခုတော့ကျမအတွက်အတော်ပဲအကျိုးရှိပါတယ်အဲ့လိုပြောတော့ဘယ်လိုပဲပုံအကျိုးရှိတယ်ဆိုတော့မိတဲ့ခါမှာအဲ့ဒီဆရာမကအဲ့ဒါတော့ပြောခွင့်မရှိလို့တီးခံပါရှင်လို့ပြောပါတယ်ဒါကြောင့်မလို့အဲ့ဒီလက်ချက်ခံအဆုံးသင်ခန်းစာမှာဘယ်သူပဲပုံမရှိနေပါစေကျွန်ုပ်မှာတော့တအပ်သေးချာဖော်ပြနိုင်ခြင်းမရှိပါဘူးဝတ္ထုလေးကတော့တလောက်လေးပါပဲရှင်အခုတင်ဆက်ပေးသွားတဲ့ဝတ္ထုလေးကိုကြည့်နေသေးရင်ကြည့်ရှုသူပရိသတ်များ channel လေးကို subscribe လေးနဲ့ဘီနာနူတီဘဲလေးကိုနှိပ်သွားဖို့မမေ့ပါနဲ့နော်အဆုံးထိနားချောင်ပေးအတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်